Facebook page တစ်ခုမှာတည်ထားတဲ့အရေးကြီးဆုံး setting အချို့ကိုအခုဗီဒီယိုဖိုင်ထဲမှာရှင်းပြပေးပါမယ်။အစီအစဉ်လေးမစတဲ့ခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe နှိပ်ပြီးအားပေးခဲ့ကြပါဦး။ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်တို့စရပါမယ်။ပထမဆုံးကျွန်တော်တို့setting ချိန်ဖို့အတွက်ကိုကျွန်တော်တို့ကိုယ့်ရဲ့ဒီ Facebook ထဲကိုတစ်ချက်လောက်ဝင်လိုက်ပါမယ်နော်။ဒါဆိုရင် Facebook တစ်ချက်ဝင်ပါမယ်။ပြီးရင်တော့ကျွန်တော်တို့ကိုယ့်ရဲ့ Facebook ထဲကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကကိုဒီဟောပေါ့နော်ကိုပြင်မဲ့ဟောပေါ့နော်ကိုပြင်မဲ့ Facebook page ကိုအရင်ဆုံးရွေးလိုက်ပေါ့နော်ကျွန်တော်တို့ရွေးထားပြီးသားပေါ့နော်ဒီမှာကျွန်တော်တို့လုပ်ပြထားတဲ့ Facebook page ပေါ့နော်ဟုတ်ပြီဒါလေးကိုကျွန်တော်တို့ကပထမဆုံးအနေနဲ့ကျွန်တော်ဘာကိုအရင်ဆုံးပြင်ပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ button ပေါ့နော်ဘယ် button လဲဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်တော့နှိပ်ကြည့်ပါမယ်နော်ဒီစကလေးတုံးချက်ကိုတစ်ချက်တော့နှိပ်မယ်ပြီးရင်ဒီမျက်လုံးကိုတစ်ချက်တော့နှိပ်နေပါမယ်နော်ဒီနေရာမှာပေါ့ခဏလေးနော်ဒီအခုကျွန်တော်တို့ဒီတယောက်ယောက်ကကျွန်တော်တို့ရဲ့ page ကိုဝင်ကြည့်လိုက်တဲ့အခါမှာမြင်ရတဲ့နေရာပေါ့နော်ဒီနေရာမှာသူတို့ကဒီလိုမျိုး like တွေတော့နော်messenger တို့အဲ့လိုမျိုးတွေမြင်ရတာပေါ့နော်အဲ့လိုမျိုးကိုကျွန်တော်တို့ကဘယ်လိုမျိုးပြန်ပြုပြင်ရမှာလဲဆိုလို့ရှိရင်ကျွန်တော်ကတော့ဟောပေါ့နော်ဒီလိုမျိုး Facebook page မှာကျွန်တော်ကတော့ဒီဟော messenger ကိုမထားချင်ဘူးပေါ့နော်မထားချင်ဘူးကျွန်တော်ဒီကြံတဲ့ဟာကိုလည်းမထားချင်ဘူးကျွန်တော်ဒီ like button တွေပဲထားမှာပေါ့နော် like button ဒါမှမဟုတ်လို့ရှိရင် follow button ပေါ့နော်အဲ့လိုမျိုးတွေကိုပဲကျွန်တော်ကထားမှာဒီ messenger ကိုတော့ကျွန်တော်တို့မထားဘူးပေါ့နော်ဘာလို့ဆိုတော့တခါလေကျွန်တော်တို့ဒီ Facebook page ထဲမှာတော့ကြတော့ဒီ messenger လေးတွေဝင်ကြည့်တာမျိုးတွေတိတ်မျိုးမရှိတာဖြစ်တဲ့အတွက်ပေါ့နော်ဒါကြောင့်မို့ကျွန်တော် messenger တော့ကျွန်တော်မထားဘူးအဲ့လိုမျိုးပေါ့နော်ဒါပေမဲ့ကိုကဒီဈေးရောက်တဲ့လူတွေဆိုလို့ရှိရင်တော့တမျိုးပေါ့နော်ဈေးရောက်တဲ့လူကြတော့ဒီဝယ်သူတွေနဲ့ထိတွေ့ဖို့အတွက်ဆိုလို့ရှိရင်တော့ဒါကတော့ messenger ဖွင့်ထားနေတာပေါ့နော်ဟုတ်ပြီဒီနေရာမှာကျွန်တော်တို့ကဘယ်လိုမျိုးတွားမှာလဲဆိုလို့ရှိရင်ပထမဆုံးတစ်ခုအရင်ဆုံးကျွန်တော်တို့ကဒီ asset grade set ကိုအရင်ဆုံးတွားမှာပေါ့နော်ပြီးရင်ကျွန်တော်တို့ကအခုဆိုရင် button အရင်ဆုံးတွားကြည့်မှာနော်ပြီးမှကျွန်တော်တို့ setting အပိုင်းကိုထပ်ပြီးတွားမယ်ဒါဆိုရင်ဒီနေရာမှာပေါ့နော်add action button ဆိုတဲ့ဟာကိုကျွန်တော်တစ်ချက်နှိပ်ပြီးပါနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာပေါ့နော်ဒါကတော့ကျွန်တော်ဖြတ်ထားပြီးသားပေါ့နော်တကယ်လို့မိတ်ဆွေတို့ကအခုမှဝင်ကြည့်လိုက်တယ်မဖြတ်ရသေးဘူးဆိုလို့ရှိရင်ဒီနေရာမှာ messenger ဆိုပြီးတော့ပေါ်နေမှာပေါ့နော်ပြီးရင်ဘေးနားမှာ remove ဆိုပြီးတော့ရှိနေတာပေါ့နော်ဟုတ်ပြီကျွန်တော်အခုမိတ်ဆွေတို့ကိုပြန်ပြမယ်ဆိုတော့ဒီ edit ကိုကျွန်တော်နှိပ်မယ်နှိပ်ပြီးတော့ပြီဆိုလို့ရှိရင်ဒီမှာပေါ့နော်ကိုဘာကိုထားချင်တာလဲပေါ့နော်အပြင်မှာပေါ့နော်ကိုနဲ့ဆက်တွယ်စီချင်တယ်ဆိုလို့ရှိရင်ကိုက messenger ထားမှာလားဖုန်းနံပါတ်ထားမှာလား email ထားမှာလားပေါ့နော်ကိုကြိုက်တဲ့ဟာနဲ့ထားလို့ရတယ်ဒီမှာ send WhatsApp နဲ့လည်းထားလို့ရတယ်နော်ပြီးရင်ကျွန်တော်တို့ကဒီမှာကိုက website နဲ့ပတ်သက်တဲ့ဟာလားဆိုလို့ရှိရင်ဒီမှာ sign up လုပ်ဖို့အတွက်ကိုထားလို့ရတယ်ပြီးရင်စာအုပ်နဲ့ပတ်သက်တဲ့ဟာလားပေါ့နော်ပြီးရင် shopping ပတ်သက်တဲ့ဟာပေါ့နော်ဒီမှာအများကြီးရှိတယ်ပြီးရင် video file ရဲ့ link ကိုထားပြီးတော့နှိပ်အဲ့ click ကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့ video file နဲ့တန်းပြီးတော့ရောက်စီချင်တာလားပေါ့နော်စသဖြင့်ကိုကထားလို့ရတယ်နော်ဒါတွေကိုကျွန်တော်ပထမဆုံးသူကဒီနေရာမှာ miss လို့ရွေးချင်တယ်ဆိုလို့ရှိရင်ဒီနေရာကိုရွေးပေါ့နော်ကျွန်တော်ပြန်လုပ်ပြပါမယ်နော် messenger ကိုရွေးမယ်ဆိုလို့ရှိရင်ဒီမှာ save ကိုနှိပ်မယ်နှိပ်လိုက်တဲ့အခါမှာသူကဘယ်လိုမျိုးပေါ်လဲဆိုလို့ရှိရင်ဒီမှာအပြင်မှာအခုလိုမျိုးပေါ်တယ်ပေါ့ဒါပထမဆုံးကျွန်တော်တို့ဝင်ချင်းမှလည်းဒါမျိုးပေါ်ရမှာပေါ့နော်ကျွန်တော်ကတော့ဒီလိုမျိုး messenger မှာထားချင်တာဖြစ်တဲ့အတွက်ကျွန်တော်တော့ဘာမှမထားဘူးဒီနေရာမှာမထားတဲ့အတွက်ကြောင့်ကျွန်တော်ဒါလေးကို remove ပြန်လုပ်လိုက်မယ်ဒီ remove ကိုနှိပ်လိုက်မယ်နော်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ messenger ပြန်ပျောက်သွားပြီပေါ့နော်ဒီနေရာမှာကိုပြန်ထည့်ချင်တယ်ဆိုလို့ရှိရင်ဒီထဲဝင်ပြီးတော့ထည့်လိုက်ရမှာပဲနော်ဟုတ်ပြီဒါဆိုရင်တော့ဒီနေရာမှာတော့မိတ်ဆွေတို့တီးသွားပြီလို့ထင်ပါတယ်နောက်ထပ်ကျွန်တော်တို့နောက်ထပ်ထပ်တီးထားမှာကဘာလဲဆိုလို့ရှိရင်ဒီနေရာမှာတော့ကိုပြုပြင်ခြင်းတဲ့အကြောင်းအရာလေးကိုပြန်လည်ပြီးတော့ပြုပြင်လို့ရပါဘောနော်ဒီ edit ကိုနှိပ်မယ်ဆိုရင်ဒီမှာပေါ့နော်ကိုယ့်ရဲ့ profile ပုံလေးတွေပြန်ပြီးပြုပြင်ချင်တာလားပြီးတော့ဒီမှာပေါ့နော်ဒီကိုယ့်ရဲ့ဒီ description ပေါ့နော်ကိုယ့်ရဲ့ bio ပေါ့ဒီ Facebook page ရဲ့အောက်ကတော့ပေါ့နော်ကိုယ့်ရဲ့အကြောင်းအရာပေါ့ကိုတင်မဲ့အကြောင်းအရာကိုဒီနေရာမှာရေးချင်တယ်ဆိုလို့ရှိရင်လာရေးလို့ရတယ်နော်ပြီးရင်ကျွန်တော်တို့ဒီမှာ video creator ဆိုတဲ့ဟာပေါ့နော်ကိုကဒီနေရာမှာပြန်ပြောင်းချင်တယ်ဆိုလို့ရှိရင် blog ပေါ့နော် personal blog တော့ဘာလို့ပေါ့နော်ဒီ edit ကိုနှိပ်ပြီးတော့ပြောင်းလို့ရတယ်နော်ဂျာနဲ့ဟာတွေကိုကထပ်ပြီးဖြည့်ချင်တယ်ဆိုလို့ရပါဘောနော်ဒီလိပ်စာတွေ email တွေဖုန်းနံပါတ်တွေနော်ဒါတွေပေါ့ဒီနေရာမှာတော့ကိုကယုံကြည်မှုပို့ပြီးတော့ရစေချင်တယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်တွေ email တွေထားတာပို့ပြီးတော့ယုံကြည်မှုပိုရှိတာပေါ့နော်ဒါပေမဲ့ကိုကနီးပညာပိုင်းတွေကျွန်တော်တို့လိုမျိုး video creator ရိုးရိုးပဲဆိုလို့ရှိရင်တော့မထည့်လဲရတာပေါ့နော်ကိုကဈေးရောက်တဲ့လူဆိုလို့ရှိရင်တော့ဒါမျိုးတွေထည့်တင်တာပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်ဒီမှာပေါ့နော်ဒီ edit your info ဒါလည်းကျွန်တော်တို့စောနာကလိုမျိုးဒီမှာကျွန်တော်တို့အကုန်လုံးပြန်ပြီးတော့ပြုပြင်လို့ရပါဘောနော်ကိုပြင်ချင်တဲ့အကြောင်းအရာလေးအကုန်လုံးဒီထဲမှာပြင်လို့ရတယ်လိပ်စာလေးတွေထည့်ချင်တယ်ဆိုလို့ရှိရင်လည်းထည့်လို့ရပါဘောနော်ဟုတ်ပြီကျွန်တော်နောက်ထပ်တစ်ခုကိုထပ်ပြီးတွားမယ်ဒါတော့အခုဆိုရင်ကျွန်တော် setting အပိုင်းကိုထပ်ပြီးတွားမယ်ဒါဆိုရင်ကျွန်တော်ဒီ profile ကိုတစ်ချက်တော့တွားပါမယ်ပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ကဒီ setting ကိုတစ်ချက်ဝင်လိုက်ပါဘောနော်ဒီ setting ကိုတစ်ချက်တော့နှိပ်ပေးလိုက်ပါပြီးတော့ပြီဆိုရင်တော့အခုလိုမျိုးမျက်နှာပြင်ရောက်လာပြီဆိုရင်ဒီမျက်နှာပြင်မှာကျွန်တော်တို့ကဒီမှာ page setting ဆိုတဲ့ဟာကိုကျွန်တော်ထပ်ပြီးဝင်ပေးရပါမယ်ပြီးတော့ပြီဆိုရင်တော့ဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့ပထမဆုံးအရင်ကျွန်တော်တို့ဒီထဲဝင်မှာပေါ့နော် privacy ထဲကိုကျွန်တော်တစ်ချက်ဝင်ပြပါမယ် privacy ထဲကိုကျွန်တော်ဝင်လိုက်တဲ့အခါမှာဒီနေရာမှာတော့သူအများကြီးရှိတာပေါ့နော်ကိုတင်ထားတဲ့ post တွေဘယ်သူတွေကိုမြင်စေချင်တာလဲပေါ့နော်ဒါတွေကတော့ auto လုပ်ပြီးသားဆိုတော့ကျွန်တော်ဘာမှပြုပြင်စရာမလိုပါဘူးနောက်ထပ်ကျွန်တော်တို့ဒီမှာhow people find and contact you ဆိုတဲ့ဟာဒါလည်းကျွန်တော်တို့yes ထားတာပေါ့နော်
ဟုတ်ပြီဒါလည်းကြာနေတော့ကျွန်တော်တို့ဘာမှလုပ်ဖို့မလို့နောက်ထပ်တစ်ခုပေါ့နော်အောက်ဆုံးမှာဒီမှာ messaging ဆိုတဲ့ရှိရနော်ဒီကောင်ကိုတစ်ချက်လုံးနှိပ်ကြည့်လိုက်ပါပြီးရင်ဒီမှာပေါ့နော်ဇောနာကကျွန်တော်အဲ့ဒီ button မှာပေါ့နော်ကျွန်တော်တို့ remote လုပ်ထားတယ်နော် messenger ကကျွန်တော်တို့ remote လုပ်ထားတယ်ဒါပေမဲ့တချို့နေရာမှာဆိုလို့ရှိရင်တချို့ကဒီ comment မှာလည်း messenger လေးတွေမြင်တတ်တာမျိုးတွေရှိတတ်တယ်နော်ပြီးကြတော့ဒါကြောင့်အဲ့ဒီကောင်ကိုလည်းကျွန်တော်ကဇောနာကနေရာကိုကျွန်တော်တို့ပိတ်လိုက်ပြီးမလုံလောက်သေးပါဘူးကျွန်တော်ဒီနေရာပါပိတ်လိုက်ပါပေါ့နော်ဒါဆိုရင်ဒီအောက်ကဟာကိုနှိပ်လိုက်နှိပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီမှာပေါ့နော်ဒီကောင်လည်းသူကဒီပြင်မှာဆိုလို့ဒီနေရာမှာသူက off ဖြစ်တော့မှာပေါ့နော်အခုကကျွန်တော်တို့ကအခုမှလောက်တာဖြစ်တဲ့အတွက်ပေါ့နော်ဒီမှာပေါ့နော်အခုလိုမျိုးဖြစ်တော့ပြီဆိုရင်ဒါရတော့ပြီပေါ့နော်ဟုတ်ပြီနောက်ထပ်ကျွန်တော်တို့ထပ်ပြီးတိထားရမှာကဒါတွေကတော့ auto ကျွန်တော်တို့ဘာမှပြုပြင်စရာတော့မလိုပါဘူးနောက်ထပ်ကျွန်တော်တို့ဘာထပ်ရှိရမှာလဲဆိုလို့ရှိရင်ဒါတော့ဒီကို block ချင်တဲ့နေရာတွေ block ထားတဲ့လူတွေပြန်ပြီးတော့ဝင်ကြည့်ရမယ့်နေရာတွေပေါ့နော်နောက်ပြီးတော့ node အပိုင်းတွေပေါ့နော် node ဘိုင်းတွေကတော့ဘာမှအထူးထွေတော့မရှိပါဘူးเนาะဒါတွေကတော့ကျွန်တော်ပြုပြင်ဖို့မလိုပါဘူးဟုတ်ပြီနောက်ထပ်ကျွန်တော်ထပ်တိရမှာကဒီမှာ page accept တို့ page manage history ပေါ့နော်ပြီးရင် page setup လို့ပေါ့နော်ဒါလေးတွေကိုကျွန်တော်တို့ထပ်ပြီးတိရမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် page accept ကိုတစ်ချက်လောက်တွားမယ်ဒီနေရာမှာကျတော့ကျွန်တော်တို့ဘာအတွက်လဲဆိုလို့ရှိရင်ကိုကတခြားလူတွေကို admin ခန့်ချင်တယ်ဆိုလို့ရှိရင်ဒီကနေခန့်လို့ရတာပေါ့နော် admin ခန့်မှာလား edit ခန့်မှာလားပေါ့နော်ဒီနေရာမှာကျွန်တော်တို့လုပ်ရမယ့်နေရာပါကိုက edit ပဲခန့်မယ်ဆိုရင်ဒီအောက်က add ဟောပါပေါ့နော် add new ကိုနှိပ်ပြီးတော့ကိုကဘသူကိုadd ချင်တာပဲလေပေါ့နော်ကိုရဲ့ဒီ page ကို add ဟောပေါ့နော် edit အနေနဲ့လုပ်စေချင်တဲ့လူတွေကိုဒီနေရာမှာ add လို့ရတယ်ဒီနေရာမှာ admin ကို add ချင်တယ်ဆိုလို့ရှိရင်တော့ဒီနေရာမှာ add ရမှာပေါ့နော်တကယ်လို့ကိုကဒီ base မှာကိုကပိုက်ဆံရလာတဲ့အချိန်မှာပေါ့နော်ပိုက်ဆံရလာတဲ့မဟုတ်ဘူးဘယ်လိုပြောမှာဒီသူ့ရဲ့တူတက်မှတ်ထားတဲ့စည်းကမ်းချက်တွေပေါ့နော်ကိုကပိုက်ဆံစပြီးတော့ရှောက်တော့မယ်ဆိုလို့ရှိရင်တော့ကိုကနိုင်ငံခြားမှာနေတဲ့လူတွေကိုစားပေးတော့မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့က admin ခန့်ပေးရမှာပေါ့နော်ခန့်တဲ့နေရာမှာကျွန်တော်တို့ဒီထဲဝင်ပြီးတော့ admin ခန့်ရမှာဖြစ်ပါတယ်ဗျနော်ဟုတ်ပြီဒါဆိုရင်ဒါကတော့ကျွန်တော်နောက်ပိုင်းမှာလည်းဒါနောက်ပိုင်းမှာလိုအပ်တာပေါ့နော်အခုတော့မလိုအပ်သေးပါဘူးနောက်ထပ်ကြည့်မယ်ဒီ page management history ကိုတစ်ချက်လောက်ဝင်လိုက်မယ်ဒီနေရာမှာတော့ဘာမှတော့မရှိသေးပါဘူးအခုမှစလုပ်ထားတယ်ဆိုတော့လေနော်ပြီးရင် page setup ကိုတစ်ချက်ဝင်ပါမယ်ဒီနေရာမှာကျွန်တော်တို့ဒီမှာကိုယ့်ရဲ့ page ကဒါဟိုပါပေါ့နော်ဘယ်လိုပြောမှာကောင်းလားမကောင်းလားပေါ့နော်ဒါငွေရှာလို့ရလားမရလားဆိုဒီနေရာမှာကျွန်တော်ကြည့်လို့ရပါပေါ့နော်ဒီမှာအစိမ်းရောင်လေးအမှန်ကလေးချစ်ထားတယ်ဆိုလို့ရှိရင်ဒါပြဿနာဘာမှမရှိသေးဘူးပေါ့နော်ဘာလို့လဲဆိုတော့အခုမှအတစ်ဆိုလို့လေနော်ဘာမှမရှိသေးပါဘူးနောက်ထပ်ကျန်တဲ့ဒီ page document ဒါတွေကတော့ဘာမှမရှိသေးပါဘူးเนาะဒါကဘာလို့ဆိုတော့ခုမှစလုပ်တယ်ဆိုတော့ video file လေးမတင်ရသေးဘာမှမလုပ်ရသေးဘူးဆိုတော့အမားလည်းမရှိသေးဘူးအမှန်လည်းမရှိသေးဘူးပေါ့เนาะဒါကရိုးရိုးပဲရှိသေးတယ်ပေါ့เนาะပြီးရင် restrict monetization ဒါကတော့ထုံးစံတိုင်းပဲဒီကောင်ကကျတော့ကျွန်တော်တို့မြန်မာနိုင်ငံကနေလောက်တာဖြစ်တဲ့အတွက်ဒါဘာမှမလုပ်ရသေးလဲဒီနေရာမှာတော့ဒီလိုမျိုးပဲပေါ်နေမှာပေါ့เนาะနောက်ပိုင်းမှာကျွန်တော်တို့တဖြည်းဖြည်းနဲ့ video file တင်နေနော် monetization ရှောက်ဖို့လိုတဲ့အချိန်ကျမှကျွန်တော်တို့ဒီနိုင်ငံခြား admin ခန့်လိုက်မယ်ဆိုလို့ရှိရင်တစ်ပတ်နှစ်ပတ်အကြာမှာဆိုလို့ရှိရင်ဒီကောင်ကိုစိမ့်သွားပြီးတော့ကျွန်တော်တို့ဒါပတ်စံဝင်ပေါ့နော်ဟုတ်ပြီကြာတဲ့ဒီမှာ manage admin ဒါကတော့စောနာကကျွန်တော်တို့ဝင်လို့ရတဲ့နေရာပဲပေါ့နော်သူကအဲ့ဒီနေရာမှာပြန်ရောက်တော့မှာပါနောက်ဒါတွေလည်းကျွန်တော်တို့ဘာမှမလို့အပ်တော့ပါဘူးဒီနေရာမှာတော့စောနာကပြောလို့ပဲဒါကျွန်တော်တို့ဟာပေါ့ restrict ဒီကောင်ကကျတော့ကျွန်တော်တို့ဒီပတ်စံရှောက်ပြီးတော့ကျွန်တော်ပတ်စံရလာတဲ့အချိန်မှာဒီနေရာမှာပျောက်တော့မှာပေါ့နော်ဒါ restrict ထိနေတဲ့ဟာဘာမှမဖြစ်တော့ဘူးပေါ့နော်ဟုတ်ပြီဒါလည်းမဆိုတီးသွားပြီဆိုရင်နောက်ထပ်ကျွန်တော်ဗာထက်ကြည့်ရမှာလဲဆိုလို့ရှိရင် page require ဒီကောင်လည်းဘာမှမရှိသေးပါဘူးเนาะဒီထဲမှာစောနာကလိုမျိုးပါပဲဒါ manage admin တို့လားเนาะစောနာကကျွန်တော်ဝင်တဲ့နေရာနဲ့အတူတူပါပဲเนาะနောက်ပြီးတော့ accept page info ဒီကောင်လည်းကျွန်တော်တို့ဒါကတော့ setting အပိုင်းပေါ့เนาะဒါကတော့ဒီတချို့ဟာလဲအရေးကြီးရဆိုတာကိုအတွက်ပေါ့เนาะဂျန်တဲ့ဟာတွေကတော့ဘာမှအထူးထွေပြင်ဖို့တော့မရှိဘူးပေါ့เนาะဒါတွေလည်းမရှိသေးပါဘူးနောက်ထပ်ကျွန်တော်တို့ထပ်ပြီးတိရမှာကဘာတွေလဲဆိုရင်ဒီမှာပေါ့နော်media and content ပေါ့နော်ဒီနေရာကိုတစ်ချက်တော့ဝင်လိုက်ပါဒီနေရာမှာကျတော့ကျွန်တော်ဘာအတွက်လဲဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ကိုယ့်ရဲ့ကိုတင်လိုက်တဲ့ video file လေးတွေပေါ့နော်new face stat ဒါတော့ဘာမှအထူးထွေမရှိပါဘူးနောက်ထပ်ကျွန်တော်တို့ဘာထပ်တိရမှာလဲဆိုလို့ရှိရင်ဒီနေရာမှာပေါ့နော် auto play နော် auto play ရှိမယ်ဟုတ်ဒီအဲ့ auto play ကိုကျွန်တော်တို့ဘာအတွက်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာကိုတစ်ချက်လောက်နှိပ်ကြည့်လိုက်ပါတော့နှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်ဝင်ချင်းမှာဆိုရင်သူကအပေါ်ဆုံးဒီအလယ်မှာသူကရှိနေမှာပေါ့နော်ဒါကဘာကိုပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့ new feed မှာပို့နေတဲ့အခါမှာပေါ်လာတဲ့ video file တွေကိုသူက auto ပွင့်နေမှာပေါ့နော်အလယ်ကဟာပြထားတယ်ဆိုလို့ရှိရင်တော့သူကကျွန်တော်တို့ wifi ချိတ်ထားတဲ့အခါမှာ new feed မှာကျွန်တော်ပို့လိုက်တဲ့အခါမှာ video တိုင်းမှာကျွန်တော်တို့click ကိုနှိပ်ကြည့်ဖို့မလိုဘဲနဲ့ video file တွေ auto ပွင့်နေတဲ့ဟာလို့ပေါ့နော်တကယ်လို့ကိုကအပေါ်မှာရွေးထားတယ်ဆိုလို့ရှိရင်တော့ကိုက mobile data ပဲဖွင့် wifi ပဲဖွင့်ပို့လိုက်တာနဲ့ကိုအဲ့ video file တွေ့ပြီဆိုလို့ရှိရင်နော်ကျွန်တော်တို့နှိပ်ကြည့်ဖို့တော့မလိုဘဲနဲ့သူက auto ပွင့်နေတဲ့ဟာတွေပေါ့နော်ကိုကအဲ့လိုမျိုးကျတော့တိတ်မမိုက်ပေါ့နော်ကိုရဲ့ဖုန်း battery နဲ့လည်းနည်းနည်းလေး
ပို့ပြီးတော့စားတယ်ပြီးရင် data လည်းပို့ပြီးတော့ကုန်တာပေါ့နော်အဲ့လိုမျိုးလုပ်ထားတာတော့မကောင်းပါဘူးဒါကြောင့်မို့ကျွန်တော်ဒီအောက်က never auto play ကိုပဲကျွန်တော်တို့နှိပ်ထားမယ်ဆိုလို့ရှိရင်အကောင်းဆုံးပေါ့နော်ဒီအောက်ကဟာကိုရွေးထားမယ်ဆိုရင်တော့ကျွန်တော်တို့အဲ့ video file ကိုကျွန်တော်တို့နှိပ်ကြည့်လိုက်တဲ့အခါမှာကြည့်လို့ရမယ့်ဟာတွေပေါ့နော်နောက်ထပ်ကဘာရှိအောင်မလဲဆိုတော့ကျန်တာကတော့အဲ့လောက်ထိမရှိပါဘူးเนาะကျန်တာတော့မရှိပါဘူးဟုတ်ပြီကျန်တဲ့အပိုင်းတွေမှာတော့နောက်ပိုင်းကျရင်ကျွန်တော်တို့ဒါအသေးစိတ်ပြန်ပြီးတော့နောက်ထပ်တကယ်လို့ဒီကျန်တဲ့အပိုင်းတွေမှာပေါ့နော်ဘယ်နေရာမှာမရှိလို့ထပ်ပြီးတော့တိချင်တာလဲပေါ့နော်တိချင်တဲ့နေရာကိုပြန်ပြီးတော့ comment မှာမှန်ထားလို့ရတယ်နောက်ပိုင်းကျရင်ကျွန်တော်ပြန်လည်ပြီးတော့ရှင်းပြပေးပါတော့အခုကကျွန်တော်တို့ခုမှစလုပ်တယ်ဆိုတော့ကျန်တဲ့အပိုင်းတွေမှာကျွန်တော်တို့မတိတိလဲဘာမှတော့မဖြစ်ပြပါဘူးပေါ့နော်ဟုတ်ပြီဒီအောက်ကဟာကျတော့ဘာအတွက်လဲဆို customer ဒီကောင်ကကျတော့ပေါ့နော်ဒီ short bar ပေါ့နော်ဒါကကျွန်တော်တို့ရဲ့ဒီ page screen မှာပေါ့နော်မြင်ရတဲ့ဟာတွေပေါ့ group တွေ page တွေ video game feed ပေါ့နော်ဒါတွေကိုကျွန်တော် auto ထားခြင်းနဲ့ရတယ် auto မထားခြင်းပဲနဲ့ကျွန်တော်တို့ရွေးထားမယ်ဆိုလို့ရှိရင်လည်းအမြဲတမ်းထားခြင်းနဲ့ဆိုလို့ရှိရင်ရတယ်ပျောက်ထားလဲရတယ်ပေါ့နော်ဒီကောင်ကဘယ်နေရာမှာလဲဆိုလို့ရှိရင်ကျွန်တော်ပြမယ်ဒီရှေ့မှာပေါ့နော်ဒီအပေါ်ဆုံးမှာဒါတွေကိုကျွန်တော်က၄ခုပဲထားခြင်းနဲ့ရတယ်၃ခုပဲထားခြင်းနဲ့ရတယ်မထားခြင်းတဲ့ဟာကိုဖျောက်ပြလဲရတယ်အဲ့လိုမျိုးတွေပေါ့နော်အဲ့ဟာလဲကျွန်တော်တို့က setting ထဲမှာပဲဝင်ပြီးတော့လုပ်ရမယ့်ဟာတွေပေါ့နော်ဟုတ်ပြီနောက်ထပ်တစ်ခုကဘာရှိအောင်မလဲဆိုလို့ရှိရင်ဒီ setting ထဲကိုတစ်ချက်လောက်တွားမယ်ဒါကတော့ tag mode ပေါ့နော်ကျွန်တော် tag mode ပြောင်းလိုက်မှာပေါ့နော်အဲ့လိုမျိုးပေါ့ကျန်တဲ့ဘိုင်းတွေမှာတော့နောက်ပိုင်းကျနားလည်လာမှာပေါ့နော်ဟုတ်ပြီကျွန်တော်တို့နောက် video file တွေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ video file တင်တဲ့နီးလန်းလေးတွေကိုကျွန်တော်တို့ပြန်လည်ပြီးတော့တင်ပြပေးမယ်ပြီးရင်ဒီကျန်တဲ့နောက်ပိုင်းဆိုလို့ရှိရင်လည်းဒီ page နဲ့ပတ်သက်တဲ့ဟာတွေဝေရှာတဲ့ဘိုင်းတွေပြီးရင်သူ့ရဲ့စီကန်းချက်လေးတွေပါထပ်ပြီးတော့ရှင်းအောင်ပါလဲဆိုတာလေးကိုကျွန်တော်ထပ်ပြီးတော့ပြောပြပေးမယ်ဒါပေမဲ့တိချင်တဲ့မိတ်ဆွေများမှတာနေကျွန်တော်ထပ်ပြီးတော့လုပ်ပေးမှာပေါ့နော်အခုဆိုရင်ကျွန်တော်ကြည့်တဲ့လောက်ပေါ့နော်ဒီကျွန်တော်ရဲ့ဒီ channel ထဲမှာဆိုလို့ရှိရင်လည်းအားပေးတဲ့လူရန်နေတယ်ပေါ့နော်ဒီငွေရှာတဲ့နီးလန်းလေးအပိုင်းကိုပဲအများဆုံးစိတ်ဝင်စားတဲ့လူတွေဖြစ်နေတာပေါ့နော်ခုကြောင်းရနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့အတွက်အကျိုးတော်စံနဲ့ရတယ်ဆိုလို့ရှိရင်တော့ video file ရဲ့ comment မှာ yes လို့ရေးပြီးအားပေးခဲ့ကြပါအောင်နောက်ထပ်မတိနားမလဲတာရှိခဲ့မယ်ဆိုလို့ရှိရင်လည်းပြန်လည်ပြီးတော့ comment မှာမေးထားလို့ရပါတယ်ဟုတ်ကဲ့ပါခဏ video file လေးကတော့ဒီလောက်ပါပဲနောက် video file တွေမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုပဲကျေးဇူးတင်ပါတယ်